ချစ်မြတ်တာဝေအကြောင်းမင်းနဲ့တူတဲ့သမီးလေးမွေးမယ်ချစ်မြတ်တာဝေလို့နာမည်ပေးမယ်ဘလောက်ပျော်စရာကောင်းတယ်လေဘဲဘတ်ဘာဘော်ကရေချိုတွင်းလေးတစ်ခုလဲတိုင်းဘော်ကမှင့်နဲ့လေးတစ်လုံးရှေ့သွားနှစ်ချောင်းကြားဝေးရည်စုယုံလေးများကချစ်မြတ်တာဝေဖြစ်ကြောင်းပြောပြကြလိမ့်မယ်ချစ်မြတ်တာဝေကအမြဲစိမ့်တော့အုပ်လေးနဲ့တူလိမ့်မယ်အရိုင်းဆန်မယ်လွတ်လပ်အေးချမ်းမယ်ပျော်ရည်တဟားဟာအော်ရီမယ်မပျော်ရင်သူ့ရဲ့အဝါရောင်အခန်းနဲ့ကြောင်တက်ကောင်းလိုခွေနေမယ်ချစ်မြတ်တာဝေကချစ်တာကိုချစ်တယ်လို့သိလိမ့်မယ်မုန်းတာကိုမုန်းတယ်လို့သိလိမ့်မယ်မျက်ရည်ချောင်းကိုသိလိမ့်မယ်အပြုံးတွေချောင်းကိုသိလိမ့်မယ်ချစ်မြတ်တာဝေကစာအုပ်တစ်အုပ်ရဲ့ကြောပိုးအိတ်တစ်လုံးရဲ့ကင်မရာတစ်လုံးရဲ့ခရီးသွားခြင်းရဲ့လိုလိမ့်မယ်ချစ်ရတဲ့ကောင်းလေးရဲ့ဒါမှမဟုတ်ကောင်းမလေးလည်းဖြစ်ချင်ဖြစ်နိုင်ပါသေးရဲ့ကော်ဖီတစ်ခွက်ရဲ့နှစ်သက်ဆက်အနမ်းတစ်ခုရဲ့လိုလိမ့်မယ်ချစ်မြတ်တာဝေဟာငိုးတာကိုမရှက်သူဖြစ်လိမ့်မယ်ရဲတာကိုမကွယ်ဝတ်သူဖြစ်လိမ့်မယ်သူ့လက်လက်မှုလေးသူကိုယ်တိုင်မွေးမြူလို့အမောက်မနိုင်တဲ့လောက်လေးနဲ့ကျဲလေးတစ်စင်းဖြစ်လိမ့်မယ်ချစ်မြတ်တာဝေမှာကိုယ်ပိုင်ဘာသာစကားရှိလိမ့်မယ်ကိုယ်ပိုင်ဘာသာတရားရှိလိမ့်မယ်ကိုယ်ပိုင်ဂီတရှိလိမ့်မယ်ကိုယ်ပိုင်ဇာတ်ညွှန်းရှိလိမ့်မယ်ချစ်မြတ်တာဝေကိုယ်တိုင်ကတော့ကြပြတစ်ပုတ်ဖြစ်လိမ့်မယ်မင်းနဲ့တူတဲ့သမီးလေးမွေးမယ်ချစ်မြတ်တာဝေလို့နာမည်ပေးမယ်ဘလောက်ပျော်စရာကောင်းတယ်လေညာကြီး